ရန်ကုန်ကနေကိုကိုကျွန်းခမဲ့တမောခီစဉ်ကိုမလ၄ရက်နေ့မှာဒုတိယကြိမ်ပြည့်စွဲမယ်လို့တင်ရရှိပါတယ်ဒီနေ့ပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးတယ်ယူပိုဆောင်ရေးကြီးကြပ်ကိုကဲမူအာနာပိုင်ဖွဲ့ဝမ်ရတီရဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာဝမ်ရတီရဲ့အတွက်ပဲအတွင်းမှုဦးလာအောင်ကပြောခဲ့တာပါအဒီကိုကိုကျွန်းကိုလေးရက်နေ့မှာထွက်မယ်ဆိုတာကျွန်တော်ရန်ကုန်တောင်ပိုင်
ဒီအရီအလုံးပေါက်ဆက်ပြီးမှမှလူဝင်တယောက်လိုက်မြဲကိုယ်လောက်လိုက်မြဲကျွန်တော်ကစတန်ကြီးရတဲ့တော့မှာပါနေတော့အားလုံးကတော့ကျွန်တော်တို့အခုအတိပေးပြီးဖြစ်ပါတယ်ကျွန်တော်တိုင်းဒေသကြီးစုအဖွဲ့နဲ့တင်ပြပြီးဖြစ်ပါတယ်အဲ့ဒီခီးစဉ်ကသွားပြန်6ရက်ကြာမှဖြစ်ပြီးဒေသခံပြည်သူတွေနဲ့ဝန်ထမ်းတွေအတွက်တာယူရပြီးဆွဲပေးတာဖြစ်ပါတယ်လုံခြုံရေးအတွက်ခီးစဉ်မှာလိုက်ပါမယ်သူတ
ကျွန်တော်တို့ရဲ့ကုန်ကြမ်းကိုငွေကြေးတင်နေရကုန်ကြရဖြစ်ပြီးကုန်ကြငွေကိုရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးချုပ်ကကဲမှုကနာပိုင်ဖွဲ့ဝန်ရတီရဲ့ငွေနဲ့ကုန်ကြခံမှာဖြစ်တယ်လို့လည်းသိရပါတယ်။ရန်ကုန်ကိုကုန်ကြမ်းခမဲ့တမောခီစဉ်ကိုဇန်နဝါရီ22ရက်နေ့က 7 ရက်နေ့ကစတင်ခဲ့တာဖြစ်ပြီးတလားတစ်ကြိမ်ပုံမှန်ပြည့်စွဲပေးမယ်လို့လည်းသိရပါတယ်။